มุนีตีราตองกันพอมาสงวนยาโดตะกูยีงีไมนาโอ้ตัวกันมวยคันอายะเรจิตเนจิตเนตันยาอยู่အမိနိုင်မှုတောင်းဆူဆိုတာတနည်းတိုင်းပြရရလွမ်းလွမ်းလွမ်းအောင်လို့တာဟာမဆုံးမရရဘူးတကူကြီးမိမ့်နာဟောတဝကံမွေခံစားရရင်ချစ်တယ်ချစ်တယ်တမယာရွေမမိနိုင်ဘူးတောင်းဆူဆိုတဲ့အနိကံချရရရဲ့လွမ်းလွမ်းလွမ်းအောင်လို့ရဟန်းအောင်စနတ်ကြံမြဘေခါဒုင္ကမမပြေဝနိုင်ဘေမောင်ရဲ့ခုကံလွမ်းလျာဆွေလျာတိအဖို့ကွဲရရင်ဟောဝဲလူကျင်ပနာကြောင်ပဲပုံကြီးညင်တိုင်းမကျင်သာညှို့နဲ့မုံမှန်ဦးကျုံရဘဝဝကြီးကမကုန်ញံကြီးစီပြိုင်စီရုပ်ရေးမိုင်မိုင်ကြီးလူသွေးချွေရပြီပုံလွမ်းမှုအပန်းလေးနဲ့ဒီလူသာလွမ်းမှုတွေတွေ့ရမဲ့ဘဝကဆူလို့ရပြီကံတဲဘုံလုံးပြက်ပြီပြုံးဆေဝါဆုံးစီတော့မမုန်းငါမှန်ဟောမေပြေစံလွမ်းလွမ်းအောင်လို့ကအောင်